မင်္ဂလာပါရှင်စန်ဒီဒီနေ့မှာတော့တင်းချစ်သူရဲ့ဟိုဟာလေးကိုပဆက်နဲ့လုပ်ပေးတဲ့အခါမှာထိထိမိမိဖြစ်စေတဲ့နီလန်းပုံစံ၅မျိုးကိုပြောပြပေးသွားမှာဖြစ်ပါတယ်နော်ဒီနည်းလေးတွေသုံးပြီးပဆက်နဲ့လုပ်ပေးလိုက်တာနဲ့တင်းချစ်သူလေးကတင့်ကိုတန်းတန်းဆွဲပြီးတင်းရှာလေးနဲ့ငွေနောက်ကလေးဆွပေးလိုက်တာနဲ့ကော့ပြန်တက်ပြီးဆက်ဆက်ခါနေစီမှာပဲဖြစ်ပါတယ်နော်စန်ဒီကကျမ်းမာရေးရအသေးစိတ်ရှင်းပြပေးသွားမှာဖြစ်လို့အဆုံးထိလိုက်ပါနားထောင်ခဲ့ကြအောင်နော်ပထမနီလန်းကတော့အားလုံးမြင်ဖူးတွေ့ဖူးကြတဲ့69ပုံစံ69ပုံစံပဲဖြစ်ပါတယ်နော်ဒီနေ့လေးကတော့ယောက်ျားလေးရောမိန်းကလေးရောတပြိုင်တည်းအတူတူပဆက်နဲ့လှုပ်ပေးရတာဖြစ်ပါတယ်။သူ့အတွက်ရောကိုယ်အတွက်ရောတအားကောင်းစေတဲ့နီလန်းလေးဖြစ်ပါတယ်။သူမရဲ့ကြွမ်းကျင်မှုကလည်းကိုယ့်ကိုအထွတ်ထိပ်ရောက်နိုင်တယ်လို့အဲ့အချိန်မှာကိုကရှာကိုကောင်းကောင်းအသုံးချနိုင်ရင်တော့အပေါ်ကသူမတဆက်ဆက်ကိုဖြစ်သွားမှာအသေးချပါပဲနော်။ဒုတိယနီလန်းကတော့သူမကိုပက်လက်အနေထားမှာထားပါခါအောက်မှာခေါင်းကိုခုပေးလိုက်ပါပြီးမှခါဘေးသားလေးကိုကင်ပြီးပဆက်နဲ့လှုပ်ပေးတဲ့နီးဖြစ်ပါတယ်ဒီလိုလှုပ်ပေးခြင်းကပုံမှန်ပက်လက်အနေထားနဲ့လှုပ်ပေးတာနဲ့စာရင်သူမဘက်ကစိတ်ပူကြပါတယ်ခါကိုကော့ထားပေးရပြီးသူမရဲ့အင်္ကာလေးကိုရွတ်စီထိုးနေအောင်ဆွပေးနေတာခံနေရတယ်ဆိုတဲ့အရာသာကိုသူမတအားကြိုက်မှာသိကြပါတယ်နော်လက်ရှည်တဲ့သူဆိုရင်ချိုချိုလေးကိုပါတခါရေကင်ပေးလိုက်မယ်ဆိုရင်တင်မတင်တန်းတန်းဆွဲဖြစ်လာပြီးအတင်းပေါ်ဆွဲတင်လာပါလိမ့်မယ်တတိယနီလန်းလေးကတော့သူမကိုကတင်အပေါ်မှာကန့်လန့်လေးထားလိုက်ပါကိုကကတင်အောက်ကနေနေရာယူပြီးလှုပ်ပေးရတဲ့နေလေးပဲဖြစ်ပါတယ်ဒီနီလန်းလေးကတင့်ကိုလည်းတက်တောင်းတက်တာပိုရှိစေပါတယ်တင်ပဆက်နဲ့လှုပ်ပေးနေတဲ့အချိန်မှာသူမလက်တွေကိုတင်ကောင်းသူမဟုတ်သပင်လေးကိုပေးကင်ထားပါပြီးရင်တော့တင်ရှာကသူမရဲ့ဟာလေးတစ်ခုလုံးအားရပါရငွေနောက်ပါတော့ဒါဆိုရင်တော့သူမခါကြီးကော့တက်လာပြီးတင့်စပင်ကိုဆွဲပြီးအတင်းဖိကတ်ထားပါလိမ့်မယ်။နောက်ဆုံးမှာတုံခါပြီးပြီးသွားပါလိမ့်မယ်နော်။စတုတ်ထနီလန်လေးကတော့တင့်မှာထိုင်ကုန်တစ်လုံးရှိရပါမယ်နော်။သူမကိုပွေ့ချီပြီးထိုင်ကုန်ပေါ်တင်ပေးလိုက်ပါပြီးရင်ခြေထောက်နှစ်ချောင်းကိုပခုံးပေါ်ထန်းတင်ပြီးသူမရဲ့အဖူးငုံလေးကိုတင်းရှာလေးနဲ့စီချင်းထိုးပါနော်ခုနကနေတိုင်းပဲတင်းစပင်တွေကိုလာကင်ဆွဲလိုက်မယ်ရှင်ကြီးရဲ့လှုပ်ရက်လိုက်တာလို့ပြောလာပါလိမ့်မယ်ဗိုက်သားပြင်လေးကလည်းနှိုင်းတွေထပြီးနောက်ဆုံးမှရှေ့တဘောဆေးလိုရတာဈေးခိုင်းလိုရတာခိုင်းပါတော့ရှင်ဆိုပြီးဖြစ်လာပါလိမ့်မယ်နော်စန်ဒီကတော့ဒီနည်းလေးကိုအကြိုက်ဆုံးပါနောက်ဆုံးနီလန်းလေးကတော့သူမကိုမှောက်နေခိုင်းပါဘိုင်လေးအောင်ကိုခေါင်းအုပ်ခုပေးလိုက်ပါဒါဆိုရင်သူမနောက်ပိုင်းကမူးမောက်တက်လာပါလိမ့်မယ်ဒါဆိုတင်ကအနောက်ကနေရှာကြီးနဲ့ကြားတကောင်လိုအစွမ်းပြပါတော့နော်တင်စွမ်းရင်စွမ်းတယ်လို့သူမတောင်နှန်းကြီးနှစ်ခုထောင်ထောင်တက်လာမှာအသေးချပါပဲနော်ကဲဆန်ဒီပြောပြတဲ့နီလန်းလေးတွေကိုတုံးပြီးစမ်းတက်ကြည့်လိုက်ကြပါနော်ဒါဆိုရင်တော့တင်ကောင်မလေးကတင်မတင်တွေ့တာနဲ့စားကျင်တာကိုတန်းကျွေးမှာနော်အားလုံးပဲနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်နော်